Amazing Omnimu တွေ့ပံ့ပိုးပေးတာ NFC ပါလုပ်ငန်းစမှာမယုံနာပါပြင်ပန်းပေမဲ့လမ်းစမ်းတက်ကြွစွာလုပ်ကွက်နိုင်တာ NFC ရဲ့ကျေးဇူးကြောင့်ပေါ့ NFC မှာ Vitamin C နဲ့ Vitamin B အုပ်စုလိုပြည့်ဝစွာပေါင်းစပ်ပါဝင်တာကြောင့်ခွန်အားပြည့်ကျန်းမာစေခွန်အားပြည့်ကျန်းမာပြီးတစ်နေ့လုံးနဲ့ NFC 2020ရွေးကောက်ပွဲအတွက်တရားဝင်မဲဆွဲခွင့်စတင်ရရှိတဲ့ဒီကနေ့မှာပဲမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ရွေးကောက်ပွဲအောင်နိုင်ရေးအလံတင်ပွဲကိုနေပြည်တော်ကယာယီဌာနချုပ်မှာဒီကနေ့မနက်ပိုင်းကပြုလုပ်ခဲ့တာပါ။ COVID-19 ကြောင့်ကိုယ့်ရဲ့မဲဆန္ဒနဲ့ကိုသွားဖို့ခီးစဉ်တွေဖျက်သိမ်းလိုက်ရတဲ့ NLD ပါတီရဲ့ခေါင်းဆောင်တွေဖြစ်တဲ့နိုင်ငံတော်သမ္မတကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တို့ပါဒီအလံတင်ပွဲကိုတက်ရောက်လာကြပါတယ်။ NLD ပါတီရဲ့ဥက္ကဋ္ဌဖြစ်တဲ့ဒေါင်ဆန်းစုကြည်ကတော့နိုင်ငံရဲ့ငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက် NLD ပါတီကိုမဲပေးကြဖို့တိုက်တွန်းလိုက်ပါတယ်။ဒီဇင်ဘာလ၈ရက်နေ့မှာသွားပြီးတော့ပြည်သူ့ရဲ့အားလုံးဟာ NLD ကိုမဲပေးကြပါလို့ဒီမှာကြေညာနေပြီးတော့မေတ္တာရခံကြပါတယ်။ဒီမှာရဲ့အွန်လိုင်းခိုင်မှုဆိုတာဟာနိုင်ငံတော်ရဲ့ငြိမ်းချမ်းရေးဖွံ့ဖြိုးတိုးတက်ရေးကာယဝါပြောရေးခိုင်မာဖို့ဖြစ်ပါတယ်ဆိုတာလည်းပြောချင်ပါတယ်။ပါတီရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့ဦးဝင်းမြင့်ကလည်းမပြီးဆုံးသေးတဲ့ဒီမိုကရေစီရေးအတွက်မဲပေးကြပါလို့တိုက်တွန်းခဲ့ပါတယ်။ဒီမိုကရေစီရေးအတွက်မဲပေးကြပါဟုတ်ကြအဲ့ခဏလေးရောက်ခဏလေးရောက်ခဏလေးရောက်ဒီမိုကရေစီအပြီးဆုံးတဲ့ဒီမိုကရေစီရေးအတွက်မဲပေးကြပါလို့လာမယ့်နိုဝင်ဘာလ၈ရက်နေ့မှာကျင်းပမယ့်ထွေထွေရွေးကောက်ပွဲမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့လွတ်တော်အမတ်လောင်1143ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ခင်ဗျာအဲ့ဒီကိုမဲပေးဖို့မသိနေလို့ပြောချင်ပါတယ်